Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ခုတင်ဆက်ပေးချင်တဲ့ဗီဒီယိုကတော့ခုနလေးတည်းမဲ့လိုက်လွင့်ပြီးတော့တရင်နေပြောလာတဲ့ဘိုးကြီးမျိုးစင်ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့စကားအများကြီးပြောတော့ဗျနဲ့ကျွန်တော်တွိုင်းမှာ reaction လုပ်ကြည့်လာเนาะဘိုးဝင်မှာမင်္ဂလာပါ2024ခုနှစ်မေလခုနှစ်နေ့လေကရနီပြည်တနင်္လာနေ့ပြီးတော့ဒေါ်လန်နေကင်းဖြစ်နှုတ်ခွန်းဆက်ပါတယ်မတရားတာကြာပါဖြစ်တယ်မိစေအားလုံးမနေ့ကတည်းကနှုတ်ဆက်ပါတယ်ခုဒီနေ့တော့ကျွန်တော်ဒီတပတ်တော်တွင်သွားလာလှူရှားခဲ့တဲ့လှူဆောင်ချက်တွေထဲကတချို့သောအပြည်သူတွေတည်တည်တဲ့အကြောင်းအရာလေးတွေတင်ပြဖို့စီစဉ်ထားပါတယ်ပထမအနေနဲ့တော့ကျွန်တော်ပြီးခဲ့တဲ့3ရက်တော်တွင်ကသွားရောက်တွေ့ဆုံခဲ့တဲ့ဘောလခဲဗျူဟာထူးချောင်းဗျူဟာအမကျုပ်တွေကနေပြီးတော့ဖားဆောင်ကိုစစ်ကူလာဖို့ကြိုးစားရင်းဒေါ်လိုင်းတက်ဖွဲ့တွေကူပေါင်းပါ2024ခုနှစ်မေလခုနှစ်နေ့နေ့လေကနေပြည်တနင်္လာနေ့ပြီးတော့ဒေါ်လန်နေကင်းဖြစ်နှုတ်ခွန်းဆက်ပါတယ်မတရားကြာပါဖြစ်တယ်မိတ်ဆွေအားလုံးမနေ့ကကြေးနှုတ်ဆက်ပါတယ်ခုဒီနေ့တော့ကျွန်တော်ဒီတပတ်တော်တွင်ပြောလာလို့ရှာခဲ့တဲ့လူဆောင်ချက်တွေထဲကတချို့သောအပြည်သူတွေတည်တည်နေအကြောင်းအရာလေးတွေတင်ပြဖို့စီစဉ်ထားပါတယ်ပထမအနေနဲ့တော့ကျွန်တော်ပြီးခဲ့တဲ့3လရဲ့တော်တွင်ကတွားရောက်တွေ့ဆုံခဲ့တဲ့ဘောလခဲဗျူဟာထူးချောင်းဗျူဟာဌာနချုပ်တွေကနေပြီးတော့ဖားဆောင်ကိုစစ်ကူလာဖို့ကြိုးစားရင်းဒေါ်လိုင်းတက်ဖွဲ့တွေကူကောင်းတက်ဖွဲ့တွေရဲ့ဝိုင်းပတ်စောင့်ကြိုတိုက်ခိုက်မှုကြောင့်အရှင်ဖမ်းဆီးရမိခဲ့တဲ့စစ်တီ58ဦးရှိပါတယ်စစ်တီ5အရာရှိအဲ့ဒီထဲကဖားဆောင်တိုင်းမှုတွေလူတိုင်းမှုတွေရရှိတွေကိုကျွန်တော်သားရောက်သွားပြီးတော့ခြေပေးတွေ့ဆုံစကားပြောခဲ့ပါတယ်စစ်အကျဉ်းသားတွေဖြစ်ထင်းနေထားတဲ့ပုံကူတွေပေါ့ကျွန်တော်တို့နိုင်ငံသားတွေစစ်အကျဉ်းသားတွေပေါ့ရဲခန့်တွေပေါ့စစ်တရားခန့်တွေပေါ့ကျွန်တော်တွေ့ဆုံခဲ့ပါတယ်အဲ့တွေ့ဆုံမှတ်တမ်းတွေကိုတော့လူညွှန်ရေးရထုတ်ပြန်ခြင်းမပြုသေးပါဘူးသို့တော့ကျွန်တော်တို့နဲ့စကားပြောဆိုကြည့်ကြရတို့တို့ရဲ့ဖွင့်ဟပြောဆိုလာကြရတုံးသက်ရမိနိုင်တာကတော့လက်ရှိကြက်ဖက်ဖက်စစ်မင်းအောင်လိုင်ရဲ့လက်အောက်မှာစိတ်မပါပဲထပောက်မရှိပဲလွန်စွာမှပြင်းထန်တဲ့ပြည်နယ်ရဲဆက်မှုတွေကြောင့်လွတ်လုံနေရတဲ့ဆိုတဲ့လူအများစုရှိနေတယ်ဆိုတာရယ်တကယ်ပဲစိတ်တက်ပိုင်းဇာတိတပိုင်းဖြစ်စီယူရင်းမှုနဲ့အကျန်းဖက်လို့တဲ့စစ်သားတွေရရှိရှိနေသေးတယ်ဆိုတာရယ်နှစ်ခုစလုံးကိုဝေခွဲပြီးတော့သိရှိကြရပါတယ်ရရှိကြီးတချို့ရဲ့ဖွင့်ဟပြောဆိုချက်ရဆိုရင်ကျွန်တော်တို့တော်လိုင်းအင်အားစုတွေဖက်ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်တည်ဆောက်ရေးနိုင်ငံရေးအင်အားစုတွေဖက်အမှန်နဲ့တရားဘက်ကနေလာဘုမွေလင်းလင်းပြပြတာတာဖိတ်ခေါ်ကန်လန်းမှုတွေကိုသူတို့ကြိုသိခဲ့ရင်တဲ့အခုလိုမျိုးအရှင်ဖန်းခံရတဲ့အစင်တီသူတို့လုံးမှာမဟုတ်ဘူးသူတို့ပူပေါင်းကြည့်နေဆိုတော့ကျွန်တော်ပြောပါတယ်။ဟာမင်းတို့ကျွန်တော်တိုင်မှုတွေကျွန်တော်ထက်ခရိုင်းနေရှင်းလောက်နေတာဟုတ်ကျွန်တော်အမင်းတို့ကွာလို့ငါတလောက်ဖိတ်ခေါ်နေတာဒီလောက်ထိပူပေါင်းမှုဆိုရှယ်မီဒီယာတွေကတဆင့်နေပြီးတော့ကြီးညာနေမင်းတို့မသိဘူးလားဆိုတော့သူတို့မှာဆိုရှယ်မီဒီယာတွေသုံးခွင့်မရသုံးလို့မရတဲ့အခြေအနေရှိနေတယ်ဆိုရှယ်မီဒီယာတော့နော်မသိဘူးပေါ့နော်။ဒါပေမဲ့သူတို့ရီလိုဝက်ပြီးတော့နားထောင်လို့ရတဲ့အခြေအနေတွေရဆိုရင်တဲ့ RFA တို့ BBC တို့ဒီ VOE တို့အစီအစဉ်တွေကတာအခုလိုမျိုးကျွန်တော်တို့လိုလိုစေမှုစမှုတန်းဟောင်းတွေစစ်သားဟောင်းတွေကဒီလိုမျိုးတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးတော့လက်ရှိဂျာမန်ဖက်စစ်တပ်ထက်ကလူတွေကိုဖိတ်ခေါ်နေတယ်ကျူးဆိုးနေတယ်လမ်းပြူထောင်လည်းနဲ့ချပူပြီးတော့ပူးပေါင်းလာဖို့စီစဉ်နေတယ်ဆိုတော့သူတို့သိရရင်သူတို့ဒီလိုပူးပေါင်းမှာပေါ့တဲ့သူတို့မသိရတဲ့အတွက်ကြောင့်အခုလိုနောက်ဆုံးလက်နက်နဲ့အရှင်ဖန်ခံတဲ့အဆင့်မတိုက်ချင်လို့လည်းဖန်ခံတာပါတဲ့ဆိုတော့ပြောကြပါမယ်အဲ့တော့သူတို့ရှိတာဖွင့်ဟထုတ်ဖို့ပြောလာတယ်သူတို့ဆန္ဒအတိအကျကိုသာကျွန်တော်ထုတ်ပြောရရင်အခုချိန်မှာအဲ့တို့ကိုဆေးလွတ်လိုက်တဲ့ဗျူဟာမှုတွေအပါအဝင်တို့ရဲ့စကားခါတိုင်းမှုတွေပါတက်ရောက်သွားနိုင်တဲ့အခြေအနေတွေရှိနေပါတယ်။အမလိုရလာတဲ့တနည်းမကြာခင်တော့ထုတ်ပြန်ပါမယ်။ဆိုတော့အခုကျွန်တော်ဒီကနေ့အဲရပ်ပိုင်းတော်တွေမှာပြည်သူတွေအားရဝန်သာဖြစ်နေတဲ့အကြောင်းအရာတွေအများကြီးရှိပါတယ်။အားဆောင်ဘက်မှာဒလိုင်းဦးကောင်တပ်ဖွဲ့တွေကဖက်စစ်ကြမ်းဖက်စစ်ရဟရင်ပြစ်ချခဲ့လိုက်တာတွေ၊ရခိုင်ဘက်မှာစကားခါတခုလုံးနဲ့နှချလာတာတွေ၊တရင်ကောင်းတွေတောက်လျှောက်တက်နေတယ်လို့မြေပြင်မှာလည်းပဲကြမ်းဖက်ဖက်စစ်တပ်ဟာသူတို့စွန့်ခွာဆုံးချုံနေရတဲ့ရခိုင်ဘက်နဲ့ကချင်ဘက်တွေကိုသူတက်တွေဆုတ်ပြီးတော့သူနဲ့နေပြီးတော့အနည်းဆုံးဖြစ်တဲ့ကျွန်တော်တို့ရှိနေတဲ့နေရာကရဏီဖျားပြည်နယ်ကိုအပြစ်ထံတံပြန်ထိုးစစ်ဆင်ဖို့လည်းကြိုးစားလာတဲ့အခြေအနေဖြစ်ပါတယ်။သူတို့ဘယ်လိုပဲတံပြန်ထိုးစစ်ဆင်ဖို့ကြိုးစားလာပေးစီသူတို့တတ်သေးကောက်ကိုပဲတိုင်မှုဆင်ဒုတိုင်မှုဆင်နေဘုံမှုဆင်နေဘူကြီးဆင်နေအမြောက်အများဟာအခုဆိုရင်ရတဲ့နေလိုက်နဲ့ချိတ်ဆက်ပြီးတော့ပြည်သူ့ဘက်ကိုပူးပေါင်းလာတယ်ပြည်သူ့ဘက်ကိုပူးပေါင်းမနိုင်သေးဘူးပြည်သူတွေနဲ့တော်လိုင်းအင်အားစုတွေဘက်ကနိုင်ငံရေးအင်အားစုတွေကအခုလိုမျိုးဖက်စစ်တပ်ဘက်ကဖောက်ထွက်လာတဲ့လူတွေအတွက်အရေးမထားဘူးအလေးမထားဘူးပေါင်းဆက်စုဖွဲ့နေရာချထားဖို့မစင်စားသေးဘူးဆိုရင်တော့မှသူတို့နီးသူတို့ရံနဲ့လွတ်ရကျွရမှာရှောင်ရှားပေါအောင်နေကြတဲ့အရာရှိတယ်စစ်တီတယ်အမြောက်များပေါ်ထွက်လာပါတယ်ကျွန်တော်တို့လည်းရတဲ့တလောက်သူတို့တွေကိုဖက်စစ်အကြမ်းဖက်လက်ပါစီငရဲခွေးပေါ်တာတာဘွားကနေလူစင်စင်ဘွားရောက်အောင်တနေ့တလောက်ကူညီဆွဲထုတ်ပေးနေပါတယ်
အခုကျွန်တော်ကလက်ရှိဒီရတ္တပတ်တော်တွင်ပြည်သူဘက်ကိုကူပေါင်းလာတယ်ကူပေါင်းလာပြီးဖက်စစ်အကြမ်းဖက်တပ်ဘက်ကညုံထွက်လာတဲ့အရာရှိတွေကိုယ်နံပါတ်တွေအမည်တွေကိုကျွန်တော်တင်ပြပေးပါဒါကလည်းသူတို့တွေဟာဒီလိုခေဆိုးစနစ်ဆိုးကြီးမှာဆက်လက်ပြီးတော့မယုံကံမပါဝင်လို့တဲ့အတွက်ကြောင့်မလို့ရှင်နေအကြောင်းချို့မျိုးမျိုးကြောင့်မိသားစုဝင်ယူတဲ့ပါဝင်ထမ်းဆောင်ခဲ့ရပြီးအခုဆိုရင်သူတို့စိတ်ကိုခိုင်မာစွာပိုင်းဖြတ်ပြီးတော့ဖက်စစ်အကြမ်းဖက်လက်ပါစီဘောကညုံထွက်ခဲ့တယ်ဆိုတဲ့တမိုင်းတရက်ကိုရက်ဆွဲနဲ့သူတို့ BC နံပါတ်တွေနဲ့နိုင်ငံတကာအဖွဲ့အစည်းကသိစေချင်လို့ပြည်သူလူထုကအမှတ်တင်ညာပြုစေချင်လို့ပြည်သူဘက်ကိုပူးပေါင်းကူးပြောင်းလာတဲ့စိတ်အရာရှိတွေအကြောင်းကိုလက်ရှိဖက်စစ်တပ်ထဲမှာအကြောင်းမျိုးမျိုးကြောင့်တုံနီဘာဝင်နဲ့ဆက်နေနေတဲ့သူတို့တပတ်စင်တဲ့တငယ်ချင်းတွေတိနာလဲပြီးအဟန်တရားဘက်ကိုအမြန်ဆုံးကူးပြောင်းလာစေဖို့ထုတ်ဖော်တင်ပြရတာဖြစ်ပါတယ်။နောက်တစ်ချို့သောညီတော်မောင်တွေစိတ်အရာရှိဆိုတဲ့ပုံတွေမင်းတို့နာမည်တွေ PC တွေထုတ်ဖော်ပြောလိုက်တဲ့အတွက်ကြောင့်စိတ်တော့မဆိုးပါနဲ့။တိုက်ပြီးရဲ့လိုအပ်ချက်တမိုင်းဆာမျက်နှာတစ်ခုရဲ့လိုအပ်ချက်ရထုတ်ဖော်ပြောကြားခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဖတ်ပြပါမယ်ပြောပြပါမယ်။ပြည်သူဘက်ကိုတော်လိုင်းရေးအမှန်တရားဘက်ကိုကူးပေါင်းကူးပြောင်းလာတဲ့အရာရှိတွေအများကြီးထဲမှာရာခိုင်တော့ကျွန်တော်မှဆင်းရှိတဲ့အချိန်မှာဒီနေ့52ယောက်ကိုကျွန်တော်ဖတ်ပြပါဒီ52ယောက်မှာတပတ်စင်တွေစဉ်းစားပါတတက်ထဲနေကြတဲ့လူတွေစဉ်းစားပါအများဆုံးရုံးထွက်နိုင်အသက်ရှင်မယ်အများဆုံးရုံးထွက်နိုင်ရင်ပြည်သူလူထုရဲ့မုံမီးကြီးစွာမုံတရားခံရတဲ့ဖက်စစ်ကြံဖိတ်လက်ပါစီဘဝဖြစ်အသက်တည်ဆုံးသည်သွားတည်တယ်အောင်ကျန်ခဲ့တဲ့မိသားစုမုံတရားခံရတဲ့ဘဝကနေလွတ်မြောက်နိုင်မှာဖြစ်တယ်အဲကြောင့်အမှန်နဲ့တရားကိုစဉ်းစားပြီးပြည်သူ့ဘက်အများဆုံးကူးပြောင်းကြဖို့ကူးပြောင်းလာခဲ့သူတွေကိုအားကျလေးစားတမှုထားစေဖို့ဖက်စစ်ကြံဖိတ်စစ်သားတွေပြီးဖို့ဖတ်ပြပါခလာရ2ကကြည်5983တုံညာဘူကြီးစိုးထအောင်ဖက်စစ်ကြံဖက်လက်ပါစီဘွားကနေရုံထွက်ပြီးအမှန်နဲ့တရားဖက်ကဲနော်နောက်ချင်းတိဆောက်မဲ့ဖက်ဒရယ်ဒီမိုကရေစီပြည်အောင်စုတက်မတော်တဲ့အတွက်ပါဝင်ထမ်းရွက်ဖို့အစဉ်သဖြစ်မယ်လို့ထင်ပါတယ်ခလာရ93ကကြည်4386ဘူမူအေးမင်းလက်ဖက်စစ်ကြံဖက်လက်ပါစီဘွားကရုံထွက်ပြီးပြည်သူ့ဘက်ကူးကောင်းလာတဲ့အတွက်ပြုစုပါတယ်စကက20ကကြည်6183ဘူကြီးတန်းနိုင်စိုးဖက်စစ်ကြံဖက်လက်ပါစီဘက်ကနေမန်တရားဘက်ကိုကူပြောင်းပူးပေါင်းလာတဲ့အတွက်စစ်သားကောင်းတယောက်နေနဲ့ကျူဆူပါရယ်ဒီ963960ဘိုးရန်နိုင်အောင်ကျူဆူပါရယ်ကိုကြီးမင်းတဲ့ငယ်ပေမဲ့အမှန်နဲ့တရားကိုတည်နာလေမင်းအွန်လိုင်းလိုအသက်68-90နာနီးမိုင်ရန်ရန်ကားတဲ့လူရန်ကားထက်မင်းဟာငယ်ရွယ်ပြီးအမှန်တရားကိုသိမြင်နေတဲ့ဘိုးတယောက်ဖြစ်သိမှတ်ပြပါလေမဆာ30အင်းနှစ်နှစ်တစ်နှစ်ဘိုးကြီးဇာနီဖြူစေးမှုပညာတတ်တွေဆိုတာအတိအမှန်တရားနားလည်ပြီးတော့မှန်ကန်တဲ့ဆုံးဖြတ်ချက်ချမှတ်နေတဲ့သူသားပညာတကယ်တတ်တယ်လို့ဖြစ်ပါတယ်ပါရဂူကြီးဖြစ်ဖြစ်ဘွယ်ကြီးဘလောက်တူတူရာထူးကြီးဘလောက်ကြီးကြီးအမှန်တရားကိုနားမလည်ဘူးဆိုရင်သူဟာလူတလိဆန်လက်ပါစီအာနာပကွက်သားတာတာပဲဖြစ်ပါလိမ့်မယ်အဲ့တော့ဘူကြီးဇာနီဖြိုးစေးမှုလေးစားကျိုးဆိုပါလေမဆာရ၄ကြီး51950ဘူမူတန်းထိုက်အောင်ကျိုးဆိုပါလေခမရ304ကြီး93492ဘူအောင်ကျော်ခက်ကျိုးဆိုပါလေကိုကြီးခမရ14ကြီး92162ဘူကြီးတက်အောင်ဒီသူဘက်ကိုပူပေါင်းကူးမြောင်းလာတဲ့အတွက်ကြောင့်ကျိုးဆိုပါလေခါစားတာ1014 G9363 ဘူကြီးနေလင်းထွန်းကျူဆိုပါရယ် G6141 ဘူကြီးကျော်သွင်ထိုက်ကျူဆိုပါရယ်ခွန်ကြီး G9289 မူဘကချမ်းငိမ့်ထွန်းအမှန်နဲ့တရားဖက်ကူပြောင်းလာတဲ့ဖက်စစ်အကြမ်းဖက်လက်ပါစီဘွားကညုံထွက်လာခဲ့တဲ့ဘုံမူအစ်င့်တော်မှလက်မခံတော့ဘဲနဲ့ဤသူဘက်ကိုကူပြောင်းလာတဲ့အတွက်ကြောင့်ကျူဆိုပါရယ်ခါစားတာ16 G9624 ဘူကြီးဇော်တိုးလွင်ကျူဆိုပါရယ်ခွန်ကြီးခမရ1-3-G9255ဘူကြီးကောင်းမင်းခန့်ကျူဆိုပါရယ်ခမရ4-5-G9306ဘူကြီးဇာနီဆန်းဖက်စစ်ကြမ်းဖက်လက်ပါစီဘွားကရုံထွက်လာခဲ့တဲ့အတွက်ကြောင့်ဂုံယူစွာကျူဆိုပါရယ်ခမရ906-G4622ဘူကြီးတေစာထွန်းဖက်စစ်ကြမ်းဖက်လက်ပါစီလူရုံမှဂိုင်းသားဘွားကနေကျူစုဘက်ကိုကူပြောင်းကူပေါင်းလာတဲ့အတွက်ကြောင့်ရန်ကုန်ကနေခက်ခက်ခဲခဲရုံးကန်လာခဲ့တဲ့အတွက်ကြောင့်ကျူဆိုပါရယ်ခမရ405-G9935ဘူကြီးရှင်းတန့်ဝင်းဖက်စစ်ကြမ်းဖက်လက်ပါစီတိုင်းဖြက်ပြည်ဖြက်နိုင်ငံဖြက်နေတဲ့လက်နက်ကိုင်လူရန်ကရာဇဝဲဂိုင်းသားတွေမင်းအောင်လိုင်လက်ပါစီဖြစ်ကနေရုံထွက်ပြီးပြည်သူဘက်ကိုကူပြောင်းကူပေါင်းလာတဲ့အတွက်ကြောင့်ပြုဆိုပါတယ်စကခ9-G6106ဘူကြီးပိုင်ခန့်ဖက်စစ်ကြမ်းဖက်လက်ပါစီဘွားကရုံထွက်ခဲ့တဲ့အတွက်ကြောင့်ပြုဆိုပါတယ်ခမရ388-G9248ဘူကြီးအောင်မြတ်မင်းဦးကျိုးစွားပါတယ်ကိုကြီးအမှန်နဲ့တရားကိုမင်းသိနာလေပြီစစ်သားတယောက်ကဘယ်အချိန်မှဘာလုပ်ရမလဲအသက်နဲ့ရင်းပြီးပြည်သူကိုကာကွယ်မယ်လို့သစ္စာဆိုရတဲ့မင်းတို့ဟာဖက်စစ်ကြမ်းဖက်မင်းအောင်လိုင်းမိသားစုကိုကာကွယ်နေရတဲ့လက်ပါစီဘွားဆက်မနေပဲအမှန်တရားပဲကူးပြောင်းလာတဲ့အတွက်ကြောင့်ကျိုးစွားပါတယ်ကြီး9514ဝူကြီးကောင်းခန့်စော်ကျိုးစွားပါတယ်ခမရ308ကကြီး93116ဝူကြီးနေလင်းအောင်အမတ316ကအမြောက်တက်အမတ်316အမြောက်တက်ကကြီး93390ဝူကြီးငင်းငင်းထိုက်
Takasa, say, G, Conley, Tishikon, Boji, Zenko, Tet. Kamaya Lia don the Shiga, Mubaga, Yaitako Muboji, Tapa and Lim, Josabare. Kamaya Nga, Guzanga, G, Conchacho, Shiko, Bo Shinda. Kamaya Nia Donga, G, Nga Chow, Go Shicha, Boji, Piotago. Kamaya Donga Lizaniga, G, Nga Go, Don Chago, Boji, Niwinshain. Kamaya Satiga, G, Conshi, Kongo, Nga, Bo Gugua. Kamaya Donga, Conse Konga, G. Kong Kong nearly shit, Bo Mim by Moon. Not got G. Chow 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 Macha, Boji, Gauntan Moon. Kalaya Chata Choga G, Nako Shi Kondo, Boji Zoyeno. Kamaya Lia the second G, Chow Shi Liku Chow, Boji Zonio. G, Contented Nishi, Boji with you all. Kamaya Lia Gua G, Nan nearly Chow Li, Boji Aoji. G, Nak Contented Donga, Boji Aomehe. Kamaya Lia and Sashiga G, Nado Yashi Donya Shi, Boji Aozi. ทำไมงาดเสียชีกับจีคนชอบชอบลิชิบูโจซาลินตั้งใจคุณก็เอ็นต้องชอบต้องชอบบูจีกุกุชิแต่มาการเสนอแต่มาทานาจูมันเสนอแต่มาทานาจูกับจีชอบต้องต้องนี่กูบูจีเวงกุกุทำไมต้องว่าคนเสนอว่าจีคนต้องยาคนสิทธิบูจีตอดีจ๋อแม่งาดงาแต่มาทานาจูกับจีงาโกติงาโตบูจีอมยูโจสักก้างาจีชอบดีสิงาคงบูจีติดท้องทำไมงาบูชิกับจีคนคงสิกุติบูซอมบุย ทำไมอ่ะงาตรงเสร็จดีกว่าจีคนนี้ชอบดีกว่าบูจีเหม็นแต่ก็เลยนี่ชาวงาจีงาชาวชาวนี่นี่บูจีก็มีตัวตัวละมันก็มีว่าเส้นสะดวกบุกเข้ามาแล้วว่าสักก็เสร็จจีคนนี้นี่งาตรงเนี้ยบูจีเช่นยังไงมาใส่กูว่าจีชาวเสียงงาตรงเนี้ยตัวบูจีเหม็นแต่แล้วก็ตั้งแต่งาเราตัวจีงาตรงคนตรงเนี้ยชาวบูจีเอามือ ขณะที่อาลีเซ่ตรงนั้นจีชาวคงกูเลดิบูจีเยวินตัวเราอย่างว่าเส้นสะดวกเชื่อผู้ว่านักพิเดขณะนี้กูเลียจีงาชาวชาวงาชาวบูจีองกูเวนตัวเราเจ้าเมย์มีว่าเส้นผู้ว่านักพิเดเอาขณะนี้กูสิกาแต่ยังมีว่าเราทูบอกว่าแต่ยังมีเส้นเนี่ยมันเดียวกูน่าเลยบีบีตัวกูบูบังกูบังน่าเลยจีต้องเสียกูเสียงาทุกอย่างบูมูจีองจ่อจ่อสโลสแคนด์เส้นบีบีตัวกูบูบังน่าเลยอารมณ์กูจันทร์รู้ พี่ดูว่าลูลาลาบาลเลยอุบลีก็คุณอยู่ท่าลาบาลเลยเสด็จเดียวกันดาวงาบาลเลยเสด็จเดียวสุดาเมลิงเมโคเรซาติพินเมซานาซิซีซีซีอยู่กับเวกอมชินลูอเมลูกูเวนลูกามันแล้วนักเก็บหัวหูคุณดูจีนัทท้องพี่เอาไปน้องสตองานีนัทท้องนัทเซจ้าแต่พี่ดีดูเด็ดดีงี้พูดอยู่หลายเรื่องมันยังไงเราจีกู ตรงนี้โดดเดี่ยวมาจงจงจ้าไปเดียวแล้วว่าทุเรียกกับภาษีก็พี่ดูมีอาจจะมีอาจจะเกิดดูสกปรกสูญยาเยสเซจันจงเดชีนีอารมณ์ยอดอ๋อพี่ดูโกกาเกวามิลุกเจ้าสาวสาวทาบีพี่ดูดัชนีอะไรนั่นกันมีพี่ดูเดียร์ลงกูยันดูรู้ตั้มมาบียูรู้จูอาณาญาบุเยสเซยังกาลาเร่เพื่อเมียงเลยรวยดีกูแล้วเข้าไหมกูรู้มันเนี่ยเดียบกูเนี่ยเมียเนี่ยเมียเมียกูเบี้ยวมาแต่ชีเมียมาในงานนี้เช่นนี้เลยเมียอะไรบ่าวเองเพื่อสิวารีอยู่ยมาอาณาเชนที
ตรงนั้นนี่เมียนซงลุนเจี้ยนฉันทําหมู่ตรงเนี้ยไปไหนบ่สู่ล่ะแหละตอนหลังนี้ปี้ซงมาဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရှိမှာဖန်းစီထားခံရတဲ့တုံမန်းတွေကျွန်တော်တို့ရှိမှာရောက်ရှိနေတဲ့ဘက်ပြောင်းသူတွေအားလုံးကျင်းတဲ့ဆွေမျိုးမိသားစုတွေစစ်သားမိသားစုတွေအားလုံးလည်းတော်လိုင်းရဲ့အမြန်ဆုံးပြီးဆုံးအောင်မြင်ဖို့တနေငါပါဝင်ကူညီဖို့လိုပါတယ်မင်းအွန်လိုင်းရဲ့စွမ်းကုန်ဆုံးထိဖြ
เมื่อวันนี้ยังเส้นยังงาเด็กจะจงมาตัวเลยอดีตลูกคุณไม่อยากวันวันตาสีกาวยพูดเนี่ยเพื่อเสพวาระกูมีลูกเชี่ยเชี่ยโม่เพื่อใช้ดาวเองตั้งแต่ยังเนี่ยป้าวันจีบุญจับลูกเรศุเรจ้าและสิเพื่อเสพจำเป็นตัดเทกะลูกมีอาบุเส้นจีดงเตียเส้นร้านนี่บุเนี่ยมีลูกจะเพื่อเสพในตั้งยังจีนี่มีลูกจะตัดเทกะพยาชีดีบลูเป็ดจงหลังเกลือสุเรตถิ่งกูเจ้าเปียร์ที่บ้านอารมณ์รีดาวันนี้จีดูที่บ้าน โอเคถ้าเราบุญนิมิตเสียงผิดรูปใช่ไหมเนาะที่แบบพี่น้องเราเนี่ยยาชีเจ้าเตียจอดเทียมาเนี่ยงาสเตียอย่างเสียงอุตุเปียวตัวเราผิดไปเห็นไหมอาจจะเก่ามาเนาะเราบุญยาเราคุ้มใช่ไหมที่ตอนนี้เนี่ยพัฒนาเลือดที่ทุกตอนนี้เนี่ยพัฒนาเลือดที่ที่เสียชีวิตตัวมันมาเกิดเลือดเลือดใหญ่เลือดเลยไหมเนาะเก็บไว้ลิซ่าจะเก่ามาเลยโอเควิวสะสมชิบิระทุกเบจินสุดไปเลยครับเนี่ยเราได้วิวดูในจอแต่ดูจังเนาะ